ကိုယ်တို့ဇက်ဖို့တွေကောင်းပါလေဒါမင်းသားဖြစ်ပါလေသူတို့ကသူဘလော့ fighting ကောင်းနေကောင်းနေ fighting ထိုးတဲ့လူချမ်းကလည်းမကောင်းရင်သူတို့မဖြစ်နိုင်ဘူးအဲ fighting ကောင်းတဲ့လူချမ်းတွေနဲ့သူတို့လည်းထိုးနိုင်ချိန်နိုင်တယ်ဆိုရင်ပေးသက်က screen ပေါ်မှာတလှပပတာတာနာနာကြည့်ရမယ်အမင်းသား fighting ကောင်းရင်ဒီဘက်ကမပို့နိုင်ဘူးဆိုရင်တိုးဆောင်ကောင်းနေမပါဘူးဆိုရင်သူတို့အတွက်ကအလကားပဲကောင်းတယ်အခုကလေးတွေလူချမ်းအစ်စ်တွေဦးကျက်သားတို့လည်းအများကြီးတားတယ်ဦးကျက်သားတို့ထိုးတဲ့ချိန်တွေဒီကလေးတွေခံနိုင်ရဲ့ရှိတယ်အမင်းသားကြီးလည်းတကယ်ဆွဲလုံးလားကောင်းတယ်အာဂျွန်းနေပြန်နာရီခုံနာရီကန်နာရီအဦးကျသားတို့မလုံနိုင်တဲ့အရာဝတ္ထုတွေမှာသူတို့လောက်တာတွေဒီဥတက်လာတဲ့လူချမ်းလေးတွေကလည်းအကုန်ကောင်းတယ်ဦးကျသားမင်္ဂလာပါအာမင်္ဂလာပါဗျာဟောဒီနေ့ shooting ရိုက်ခွင်းလေးကတော့ကလေးလေးတွေကလေးပေါ့အခုနောက်တက်မဲ့ fighting မင်းသားလေးတွေအလားဂျွန်းမင်းသားလေးဂျွန်းစောအဲ့ဒါ fighting လေးတွေအဲ့ဒီမင်းသားလေးတွေကိုတက်ဖို့အတွက်ကျွန်တော်တို့လူချမ်းနေရနေပြီးတော့တူတက်အောင်အောင်မြင်အောင်အော်ဂျွန်ဆိုင် sorry ဂျွန်ဆောင်းဖို့ဂျွန်ဆိုင်အဲ့တော့ဂျွန်ဆိုင်ဆိုတဲ့မင်းသားလေးအခုနောက်တက်မဲ့မင်းသားလေးတွေပေါ့အဲ့တော့သူတို့အဲ့မှာကားလေးနံပါတ်ကမင်းတို့တက်မိုက်ပြမယ်အဲ့ဒီဇာကားမှာဦးจิตသားအနေနဲ့ကတော့မင်းသမီးလေးရဲ့အဖေပေါ့အဲ့တယုတ်ဆောင်နေနဲ့ဝင်ရောက်တယုတ်ဆောင်ပေးတယ်နောက်တက်မဲ့လူချမ်းနေပေါ့လူချမ်းနေနဲ့ဒီအခုတက်မဲ့ fighting မင်းသားလေးတွေဦးจิตသားတို့ခေတ်ကကုန်ပြီလေကုန်ပြီဆိုနောက်တက်မဲ့တရုတ်ဆောင်လေးတွေကိုဦးจิตသားတို့ကပန့်ပိုးမယ်ဖြည့်စည်းမယ်အဲ့ဒီအတွေ့အကြုံလေးနဲ့ဒီကလေးတွေကိုလာပြီးတော့တရုတ်ဆောင်ပြီလားဦးจิตသားဟိုရွာထဲမှာအဖေဒါပြင်းနဲ့ပတ်စံအင်မတန်ချမ်းသာတယ်မင်းသမီးရဲ့အဖေဟိုအတူချီးစားတယ်ရွာမှာမြို့မြတ်ဖုံးလို့လဲခေါ်လို့ရတယ်ပတ်စံချမ်းသာတဲ့လူအဲ့တော့ကိုယ့်ရဲ့သမီးလေးကိုရှင်းပြောရင်ချမ်းသာတဲ့လူနဲ့ပဲများစီခြင်းနဲ့ဒါပြင်းနဲ့မင်းသားလေးတွေကစင်ရဲတယ်အဲ့ဒါသဘောမတူဒါကတော့တမယိုးကြဇက်လေးပါပဲအဲ့ဇက်ပေါ်မှာဒီမင်းသားလေးတွေရဲ့ဟိုတစားပလာလေးကိုချင်းလုံးပညာလေးတွေအဲ့ဒါသူတို့ချင်းလုံးခတ်တဲ့ပညာလေးတွေ fighting အတက်ပညာလေးတွေအဲ့ဒါလေးကိုပေးသက်တွေမြင်အောင်လို့ဟိုပေးသက်တွေမင်းသားလေးတစ်ယောက်ကိုသိအောင်လို့မိတ်ဆက်ပေးတာပါ fighting တွေဘာတွေမပါတော့မပါတော့ပါဘူးဘာလို့ဆိုတော့ကို့အသက်အရွယ်နဲ့ကြတော့ဟိုထိုးလို့တော့ရတယ်ဒါနဲ့ဒီကလေးတွေရဲ့ဟိုထိုးနိုင်တဲ့စွမ်းအားတွေကြတော့ဦးจิตသားတို့ကမလိုက်နိုင်တော့ဘူးလေ။ဟိုဦးจิตသားတို့အသက်က60တန်းနေ50တန်းနေဝင်သွားပြီ။ဝင်သွားဆိုတော့ဒီကလေးတွေရဲ့ခြေတော့ကန်ချက်တွေမြောက်တာတွေကြတော့ဦးจิตသားတို့ကမမီတော့ဘူး။အရင်တော့ကတော့ထိုးနိုင်ကြိတ်နိုင်တယ်။လှုပ်တော့လှုပ်နိုင်ပေမဲ့ခန္ဓာကိုယ်ကမလိုက်နိုင်တော့ဘူး။အသက်အရွယ်တွေကကြီးသွားတဲ့အတွက်နောက်တက်မဲ့လူချမ်းလေးတွေနဲ့ဒီတက်ခုတက်မဲ့မင်းသားတွေဘလူလှုပ်ရလဲဆိုတော့နီးစနစ်ကလေးဒီလမ်းပြပေးတာပဲရှိ။ဘာလို့အောင်မြင်အောင်လို့ပေါ့။အောင်မြင်သွားရင်လည်းဒီကလေးတွေအတွက်အဆင်ပြေတယ်။ဦးจิตသားလို့လည်းနောက်ပိုင်းမှာအဖေမေးအဲ့လိုအခန်းမျိုးလေးတုတ်ဆောင်နိုင်မယ်ဆိုတော့ပုံစံမျိုးနဲ့လာပြီးအားပေးတာ။အားဖြစ်တာပေါ့ဖြစ်တာပေါ့ဒီဦးဘလူပဲဖြစ်ဖြစ်အဲ့ဒါဟိုဂျွန်ဆိုင်လို့ပဲဖြစ်ဖြစ်ဂျွန်လို့ပဲဖြစ်နောက်မင်းသားတွေဘလောက်ပဲတက်လာအဲ့တက်လာတဲ့မင်းသားတွေကိုဦးจิตသားတို့ကလက်ကမ်းကြိုဆိုရမယ်။အဲသူတို့ကိုဖြည့်ဆည်းပေးရမယ်။ကိုတို့ဇက်ဖို့တွေကောင်းပါလေဒါမင်းသားကဖြစ်မှာလေ။သူတို့ကသူဘလောက် fighting ကောင်းနေကောင်းနေ fighting ထိုးတဲ့လူချမ်းကလည်းမကောင်းရင်သူတို့မဖြစ်နိုင်ဘူးအဲ fighting ကောင်းတဲ့လူချမ်းတွေနဲ့သူလည်းထိုးနိုင်ချိန်နိုင်တယ်ဆိုရင်ပေးသက်က screen ပေါ်မှာတလှပပတာတာနာနာကြည့်ရမယ်အမင်းသား fighting ကောင်းရင်ဒီဘက်ကမပို့နိုင်ဘူးဆိုရင်တိုးဆောင်ကောင်းနေမပါဘူးဆိုရင်သူတို့အတွက်ကအလကားပဲအဲ့တော့ဘလူပဲဖြစ်နေဖြစ်နေဒီကလေးတွေအောင်မြင်ဖို့အတွက်ကိုကိုတို့နည်းနည်းလူသိတဲ့တိုးဆောင်နေပေါ့သူတို့ဝိုင်းရံပေးပြီးတော့ဒါအောင်မြင်မြင့်တင်ပေးတာပေါ့အဲ့လိုမြင့်တင်ပြီးတော့အောင်မြင်သွားရင်လည်းဒါသူတို့အတွက်ကောင်းယူစရာပေါ့လေအဲ့ဒီကောင်းယူစရာကိုလည်းကိုတို့ကဝမ်းသာအောင်ပီတိဖြစ်အောင်အဲ့ဒီသဘောပါပဲကောင်းတယ်အခုကလေးတွေလူချမ်းအစ်စ်တွေဦးจิตသားတို့လည်းအများကြီးတားတယ်ဦးจิตသားတို့ထိုးတဲ့ကြိတ်တွေဒီကလေးတွေခံနိုင်ရဲ့ရှိတယ်အမင်းသားကြီးလည်းတကယ်ဆွဲလုံးလားကောင်းတယ်အာဂျွန်းနေပြန်နာရီခုံနာရီကန်နာရီဦးจิตသားတို့မလုံနိုင်တဲ့အရာဝတ္ထုတွေမှာသူတို့လောက်တာတွေဒီဥတက်လာတဲ့လူချမ်းလေးတွေကလည်းအကုန်ကောင်းတယ်မင်းသားကြီးနှီးပါလောက်တန်းသူထိုးနိုင်ကြိတ်နိုင်အဲ့ဒါမို့လေဒီမင်းသားလေးကဒီလူချမ်းနေနဲ့ပဲထိုးကြတယ်။အဦးจิตသားတို့နဲ့ကြတော့ဖေတွေဖြစ်သွားတဲ့အတွက်သူတို့ကတော့ဖေခမ်းမဲ့ထားတယ်။ဒါပြင်းနဲ့ဦးจิตသားတို့ကသူတို့ဇက်ဖြစ်အောင်ပန့်ပိုးရတဲ့ရုပ်ဆောင်တနေရာတော့ပါတာပေါ့။အာရှေ့မှာရိုက်တယ်ရှေ့မှာရိုက်တယ်ဆိုတော့အာယုံကိုစုံနဲ့ရိုက်ထားတာရှိတယ်။အဲ့ဒါအာယုံကိုစုံနဲ့ရိုက်ထားတဲ့အခါလေအကြီးကြီးပဲလို့အဲ့ဒါဟိုဟိုတင်းတို့ပေါ့မင်းသမီးလေးနဲ့သွားရိုက်တာရှိတယ်။မင်းမျိုးမှာကိုခင်လိုင်းဒါရိုက်တာနဲ့ရိုက်တဲ့ကားကြီးလေဒါဒေးလီလေးတွေပါအဲ့တော့ရိုးရိုးလေးတွေရိုက်ခဲ့တာပေါ့ဟိုဒီကားလေးကြတော့ contract အနေနဲ့တောက်လျှောက်ပေါ့လေနေရာလည်းကောင်းတယ်နေရာလည်းပေးတယ်အဲ့ဒါ director နက်ခလင်း
တငယ်ချင်းပဲညီကိုလိုနေတယ်သူလည်းတရုပ်ဆောင်ပဲဒါပေမဲ့သူကိုယ်တိုင်ဦးစီးပြီးရိုက်တယ်အဲ့နက်ကလင်းရနေပြီးတော့အကူညီတောင်းတယ်ကိုကြီးလှုပ်ပေးပါဆိုတော့အဲ့ဒီဇက်လေးမှာကိုလည်းကိုတငယ်ချင်းကိုချစ်တဲ့အနေနဲ့ဝင်ရောက်စီးမြော်ပြီးဝင်ရိုက်ပြီးကြက်ပါလေဘာလို့ကြက်လို့ဆိုတော့ဦးချစ်သားတို့အပိုင်းညာတမျိုးဖြစ်သွားတာဟုတ်အော်လူချမ်းလည်းအဖေကရိုက်လို့ရတယ်ကာရက်တာမျိုးစုံလုံနိုင်တယ်ဆိုတာကိုပေးသက်တည်သွားရင်ဦးချစ်သားတို့ဝမ်းသာတယ်အဲ့တဘောပါဟုတ်ကဲ့ပေးသက်ကြီးကိုပြောချင်ပါတယ်အခုကျွန်တော်ညီလေးတွေမင်းသားအစ်လေးတွေဟလာจนซ้ายအဲ့ဒီမင်းသားလေးတွေရိုက်ခဲ့တဲ့အခုမင်းတို့နဲ့မိုက်ပြမယ်ဆိုတဲ့ဇက်ကားလေးကိုဟိုအားပေးကြပါအောင်။ဟောကျွန်တော်ကလည်းအဲ့ဒီဘိုင်းမှာလူချမ်းတယောက်ဆောင်အနေနဲ့မဟုတ်ဘဲနဲ့ဖခင်အနေနဲ့တယောက်ဆောင်နဲ့အမြင်ဆန်းလေးတစ်ခုနဲ့လည်းကြည်ပေးပြီးတော့ပေးသက်ကြီးအားလုံးကကျွန်တော်တို့မင်းသားလေးနဲ့လက်ကိုလည်းအားပေးပါလူချမ်းတယောက်ဆောင်အနေနဲ့ဘလို့တယောက်ဆောင်ထားတယ်ဆိုတာကိုအားပေးပေးကြပါအောင်လို့ကျွန်တော်ဒီနေရာနေပြောချင်ပါတယ်ခင်ဗျာ။ကျေးဇူးပါ။ကျေးဇူးပါခင်ဗျာ။ကျေးဇူး